ဟေးယောအလုံးပဲမင်္ဂလာပါဂျွန်လ9ရက်နေ့ရက်ညနေပိုင်းအထူးသတင်းများကိုပထမဆုံးလူရင်းတူရှင်တင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးပြောချင်တာကကျွန်တော် channel မှာအရင်ကတက်ပုံလေးတွေတင်တာပေါ့နော်ကျွန်တော်နားမှာတက်ပုံလေးတွေတင်တာပေါ့အဲ့ဒီတက်ပုံလေးတွေကို YouTube ကတချို့တက်ပုံတွေကိုလက်မခံတော့ဘူးအဲ့ဒါကြောင့်မတင်တဲ့အချိန်ရှိမယ်ပြီးလို့ဆိုရင်စာတန်းလေးနဲ့ထူပေးမှာဖြစ်ပါတယ်နော်တရင်စာတန်းလေးနဲ့ထူပေးမှာဖြစ်ပါတယ်ခုလပေးကြပါလို့တောင်းဆိုချင်ပါတယ်ကြည့်ဒါဆိုရင်တော့စကြရအောင်ရခိုင်ပြည်နယ်မုံတော်မြို့နယ်အင်းဒီအခြေစိတ်အမှတ်6နေချာဆောင်တက်ဖွဲ့ခွဲနာခခ6ကိုဇွန်လ6ရက်နေ့မှာရခိုင်တက်တော် AA ကတင်ပိုက်လိုက်တယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တည်နောက်တည်ရခိုင်ပြည်နယ်အနောက်ပိုင်းတန်းစစ်ဌာန6ဘူမှုဘူချုပ်ကျော်စွာဦးဤကိုရဲအရာရှိအင်ထောင်တေဘူကြီးရေယာဝင်းကဒါကာစစ်တွေမှတာဝန်ချက်တက်ချက်ကြီးစီရေးမှချင်းချီဖြုံနဲ့အင်ထောင်ရဲ့လူမှုရဲ့ဖောက်ပြန်နေကြောင်းသိရှိရပါတယ်စစ်ခွေတွေစိတ်မကောင်းပါဘူးကွာတရင်စုတွေခင်ဗျားတို့အတွက်ကျွန်တော်တို့အတွက်တော့တရင်ကောင်းတွေပေါ့ကွာကောင်းလိုက်တဲ့တတင်းနောက်တင်းစကိုင်းတိုင်းဆွေဘူးမြုပ်တွေစစ်ကြောင်းထူတာဝန်ကျနေတော့တမခွန်ခွန်ဆက်တွေရဲ့တက်ခွေမှအချက်နဲ့စစ်တဲ့ကုနှူးတော့ဤဇနီးကုနှူးမှနောက်တန်းတွေ၎င်းတော့ဤခင်ပွိမြောက်ကိုဆွန့်ခွာခြင်းနောက်ထပ်အင်ထောင်ပြုတ်ခြင်းအခြားသောအမျိုးသားများနဲ့လိတ်ပြီးသွားခြင်းတို့ဖြင့်စီတန်းရောက်နေတော့၎င်းတို့ဤခင်ပွိမြတ်ကိုစွန့်ပစ်သွားကြကြောင်သိရှိရပါတယ်။စိတ်တော့မကောင်းပါဘူး။ဒါပေမဲ့ပြောတော့ပြောပါတယ်။ကောင်းလိုက်တဲ့တည်င်းနောက်တည်င်းအချမ်းပစ်စစ်ကောင်စီကနိုင်ငံကူးလက်မှတ်အလောက်အကင် PJ အမျိုးအစားမှအလေအပတ်နိုင်ငံကူးလက်မှတ် PV တောက်ပြောင်းလဲမှုများကိုစစ်ကောင်စီကစတင်ပိတ်ပင်လိုက်ကြောင်သိရှိရပါတယ်။နောက်တည်င်း Federal Winter Break ကအဝေးပြီး drone များထောက်လောက်နေပြီးဝေးဝေးပြန်တက်နိုင်ရန်နဲ့ဖေလကြီးကြီးမမတည်နိုင်ရန်ကျူပတ်နေတယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တည်င်းဒါလေးစားပါတယ်။ Federal Wing အဖွဲ့တွေစစ်ခွဲတွေခင်ဗျားတို့တတိထကြတော့နော်။လာတော့အမေမကြခင်။ဇွန်လ9ရက်နေ့ရက်ညနေပိုင်းထူတရင်ကတော့ဒီလောက်ပါပဲ။ကေတာစွန်တော့ပထမဆုံးဘုံဘုံမင်းတုံညပြောသွားတဲ့စကားကိုတစ်ချက်လောက်နှထောင်ကြည့်တအားမိုက်ပါတယ်။ဆရာနာရှင်တွေကလူသက်ဆွမ်းတာဟေးဆိုလို့ကလိန်ကြီးကြမယ်တည်င်းတွေ။အမားတွေ။စိုက်ွားတွေ။ဘာနာပြတဲ့အမှန်တည်င်းကကြည့်ဘိုးလောက်ဟေးဆိုရင်ကျန်တကခုနပြကလေးကိုတဲ့ကိုတရမကိုအမားတွေမျိုးစုံနဲ့သူကကလင်ကြီးကြပြီးတော့လုံမှာပါပဲဒီလိုလည်းပဲပြောင်းလင်းပြောင်းစားတွေကလုံနေတာပါပဲစော်မဲလုံးတို့ကဒါလိန်မှုကိုတိတန့်ကိုစနစ်တကျလုပ်ပြီးသားတာပါအဲဒီကသူတို့ရဲ့အခြေထဲမှာလည်းပဲဒီ brain wash လုပ်ပြီးတော့အမြဲတမ်းလိန်လို့ရနေအောင်လုပ်တယ်လို့အပြင်မှာလည်းခုနပြကလေးနော်နာတဲ့ဘိန်းလုံးတွေကိုလည်းပဲလိန်လို့ရအောင်သူတို့ကလုံမှာပါအဲ့တော့သူတို့ကတော့သူ့လူကိုပတ်တာနဲ့ဒီထဲမှာသူတို့မွေးထားကြတဲ့လူတွေလည်းပဲအများကြီးရှိပါတယ်။အမနာပြောခဲ့တဲ့နေချင်းစစ်တပ်ကိုပြောလိုက်ပြီးလေဆိုရင်ဒီဘက်တွေတော်လိုင်းရင်လုံနေတဲ့လူတွေအင်အားကြီးနေအောင်မျိုးမျိုးစုံနဲ့တိုက်ခိုက်လိုက်ရေးဆိုပြီးတော့မျိုးမျိုးမြင်တွေ့ကြရမှာပဲဖြစ်ပါတယ်။ဒါ88မှာရေးဆိုရင်လည်းပဲသူတို့ကအားလုံးပဲသိကြတဲ့အတိုင်းပဲနော်ကိုတော်ကြီးတွေရေးဆိုရင်သူတို့ကိုယ်တိုင်ပေါက်ပြီးခုနပြောခဲ့တဲ့အဲတွားနေတဲ့လမ်းကြောင်းတွေကိုလွှဲနောက်ပိုင်းငတ်မှုတွေပြက်မှုတွေဖြစ်လာတဲ့ဟေ့ဆိုရင်ဒါတွေသူတို့လုံလာကြအောင်ပါ။ဉာဏ်နဲ့လုံနေကြတယ်ပဲ။သူတို့လူတွေကပဲပြည်သူတွေကိုလိုက်တတ်တာတွေလုပ်ပြီးတော့ပြည်တွေတွေကိုအာတက်ပြက်ပါတယ်ဟေ့ဆိုပြီးတော့အခုလဲသူတို့လုံကြံနေတာတွေတွေ့နေရမှာပါပဲ။အခုလဲပဲတကယ်သူတို့တက်ပြက်နေတာဗျာသူတို့ရဲ့စစ်တပ်တွေထဲမှာဟေ့ဆိုရင်ယနေ့တည်းကဆရာတော်တွေတာဂါတော်တွေရှိနေသေးတယ်။အာနာတိတ်နေနေမှာဟေ့ဆိုရင်တော့မှပဲဘာမှလည်းအပြစ်မရှိဘဲနဲ့ကိုဒါသိမ့်တိန်ရှင်ဖန်းနာတာဦးဇင်းတို့ဆရာတော်မမြောက်ဝီမင်းကြီးဆရာတော်တို့အာလုံးပြီးနေကြတာပဲရှင်ညဝါဆရာတော်တို့ဦးတော်ပြီးတာအလင်္ကာကျဲတို့ဦးသိဇနီယမန်းတောင်ကျဲတို့နော်ဒါအာနာသိမ့်ပြီးတဲ့နေ့မှာဖန်းနာပဲနောက်လည်းဆက်ဖန်းကြတာနဲပေါင်းရေခုဆရာတော်တို့ဇန္နာသီရိသင်ပရိတ်တို့အများကြီးပါပဲဖန်းနာပါတချို့လည်းပဲယနေ့တည်းဒီထောင်ထဲမှာပြင်မလို့ဖြစ်ဘူးဦးတော်ပြီးတာအလင်္ကာကျဲဟေ့ဆိုရင်လည်းသူတို့ထောင်သူတို့ဘာတွေချပြစ်တာပြန်လွတ်ပြီးလွတ်ရက်ရှိပြီးဆိုတော့တွားကြို့တော့လည်းတစ်ထည့်ပြန်မထည့်ဘူးအောင်လည်းမလည်းမရှိတော့ဘူးနော်မဘာသားတွေကတော့တက်ပြပြီဆိုပြီးပြောနေတာအဲ့တော့ပြောနေတာရပါလေဆိုတော့သူတို့ဘာတွေလဲတက်သေးတယ်ပြီးရင်လည်းပဲပီတီအက်ကိုလွှဲတဲ့ခြာသေးတယ်နော်ဒါကောဂရိမာရေးဆိုရင်သူတို့တင်ရင်လည်းဘုံကျဲလိုက်လို့ကြောင်းပေါ်ကြပြီးတော့ဆရာတော်ကြီးကအသက်80ကျော်နော်ပြန်လုံတော်မူတာနော်ဒါကောဂရိမာရေးဆိုရင်ပဲဒါလည်းမနေဘူးပဲအကုန်လုံးဒါနေရာတွေအစုံနော်ဒီလိုမျိုးသူတို့တက်တယ်ဖြတ်တယ်အစည်းတွေတောင်းကြတယ်ယနေ့တည်းသူတို့ကျင်းတောင်းနေတဲ့မှာရှိနေသေးတယ်တို့တော်လည်းပဲသူတို့လော်ဘီလုပ်ပေးမယ်မှာ IBEC တို့တဲကိုစီးရင်နေတဲ့ကဘာကိုလိုက်ပြီးတော့ဒါ PDF ကဘုံကြီးတွေတက်တယ်ဟေ့ဆိုပြီးလိုက်ပြီးလော်ဘီလုပ်ခိုင်းတာပဲအဲလော်ဘီလုပ်ပေးနေတဲ့ဘုံကြီးတွေကလည်းလုပ်နေတာပဲယနေ့တည်းဒီမဘာတာဘုံကြီးတွေက
ကိုပြည်သူလူထုကိုဒီလောက်ထိရဲ့ဆက်တဲ့တက်တဲ့ကိုဘုန်းကြီးတွေကိုတက်တဲ့ယနေ့တည်းဒီစီအချင်းအောင်နေတဲ့မှာเนาะအချင်းကြခံနေရသေးတယ်အမှန်ပြည့်မရှိတဲ့เนาะဒါရကမာကြီးတောင်ဆန်းစုကြီးတို့ကိုမိခင်ရွှေကြီးတွေเนาะခဏပြေပြေတဲ့ယနေ့တောက်တာဆော်မြင့်မောင်တို့စာကြီးတွေဖြင့်ပညာရှိတွေပညာတတ်တွေเนาะထောင်ထဲမှာတွေ့ကြည့်တယ်ဘာမှပြည့်မရှိပဲနဲ့ထောင်ချထားကြတယ်အဲ့တော့သူတို့ကခဏပြောခဲ့တဲ့စိုက်ဝါးတွေအမျိုးစုံနဲ့သတင်းမှားတွေနဲ့ကလင်ကကျစ်တွေကြတယ်ဘူးလည်းပြောချင်တာအရာကသူတို့ကလမ်းလွဲမှာပဲအခုနောက်ပြေကလေးကိုတော်ပေါက်တာတွေလမ်းလွဲတာတွေအမျိုးစုံတို့ကတော့ကလင်ကကြီးကြအဲတော့မိမိတို့ကတို့ဘလို့ကလင်ကကြီးကြကြသတင်းမှားတွေစိုက်ွားတွေလုံလုံမိမိတို့ကဒါမျက်ရည်မပြင်းတဲ့ဒီဇိုင်းမမတ်နဲ့အကြောင်းဒီတော့စိတ်နဲ့စိတ်အနာရှင်ကြကိုကြဆုံးရမယ်နော်အကုန်လုံးကယုံထဆန်းမှာအမြန်ဆုံးပြီးပါတယ်ဝေဝါးနေတဲ့သူတွေကြောင့်မပြီးတာရှင်းမလေးပြောခဲ့ပြီးပြီငါတို့နဲ့မဆိုင်ဘူးငါတို့နဲ့မဆိုင်ဘူးငါတို့ဒီဝိုင်းလေးလုံနေလို့ရသေးတယ်တချို့ဆိုရင်ပဲချေရောင်းဝယ်မပြတ်ဘူးonline ပေါ်မှာတက်ပြီးတော့เนาะရောင်းဝယ်နေကြတာပျော်ပါနေကြတာเนาะအာယုံတွေလွှဲနေကြတာဘုန်းကြီးတွေဟေ့ဆိုရင်မြင်တဲ့အတိုင်းပဲเนาะတစ်တော်တွေဆော့တကယ်ကပအကြီးဆုံးဝိနေကကြီးတွေလုံးတခါလဲဘလူကိုပြန်နေတာအာယုံတွေကိုလမ်းလွှဲနေကြတာဒီဥစ္စာလွတ်မဲ့မထင်နဲ့ဒီဥစ္စာခေပြောင်းတော်လန်ရေးကြီးတော့စိမိစာတွေကဒါနောက်ဆုံးလမ်းကြီးကိုရွေးထလိုက်တာဒါအကုန်လုံးကိုတက်ကွင်းပို့လိုက်တာငါတို့မှလက်နဲ့ရှိတယ်ငါတို့မှစစ်တက်ရှိတယ်ငါတို့တတ်သမျှခံငါတို့လုံးသမျှခံเนาะခေတ်ဆက်ဆက်လည်းရှိမှာအခံခဲကြရပြီလူမဖြစ်တော့ကဘာကြီးကမြန်မာနိုင်ငံသားကြီးဆိုလို့ရှိရင်ကြီးလိုက်တာနဲ့အချိန်သေးမြင်သေးမျက်လုံးတွေဖြစ်သွားအခုထိုင်းနိုင်ငံမှာဦးဇင်းတို့ဒါတရားလိုက်ဟောနေတယ်ဟောနေတဲ့အချိန်မှာအများကြီးပဲပြန်ကြားရတယ်ဒကမကြီးတော်ဆက်စုကြီးလက်ထက်တုန်းကယနေ့ထိုင်းတွေကကိုယ်နိုင်ငံသားတွေကိုမြေပုံမြေနှီးဆက်ဆံပုံဆက်ဆံနှီးမတူကြဘူးเนาะသူတို့ကိုယ်တိုင်ကတော့ဒါအကျိုးတချို့ရေးဆိုရင်ဒါတချို့ဒီနေဘက်တွေမဲဆောက်ဘက်တွေရေးဆိုရင်မြန်မာစကားတင်ကြားရေးတွေသူတို့ကြောင်းနေတဲ့မှာတွေနော်ဒါတွေတောင်လုံးနေကြတချို့ပတ်သက်ရှိတဲ့လူတွေမြန်မာနိုင်ငံထဲမှာနော်ဝင်ပြီးတော့ယင်းနှီးမြှုပ်နှံမှုတွေလုပ်ဖို့တွေစက်ယုံတွေလုပ်ဖို့တွေစားရှိတဲ့ပြည်ခြေလှမ်းနေကြဒါနိုင်ငံတကာကဦးတော်ဆန်းစုကြည်တို့လက်ထက်မှာနော်ခရီးသွားမှုရတဲ့လူတွေတွေ့မှာပေါ့ယင်ကော့ပြီးတော့တွားရနိုင်ငံရေးစနစ်ရေးဆိုတာအများကြီးတက်ရောက်မှုတွေရှိပါအခုတော့ကိုယ်နိုင်ငံကိုအုပ်ချုပ်နေတဲ့စစ်တပ်ကိုယ်တိုင်ကကိုယ့်ပြည်သူကိုပြန်တတ်နေတယ်ခဲ့ဆိုတဲ့ကဘာကြီးကသိတယ်ကွာဒီလူမျိုးဘယ်လိုကလေးစားမှာတော့ဟုတ်တယ်ယနေ့အမေရိကန်ရေးဆိုတာသူနိုင်ငံသားဘယ်နိုင်ငံကမှမချိနဲ့လုံးဝအချိမခံမရရအောင်ပြန်ပြီးတော့ရအောင်ကဲတာပဲသူနိုင်ငံသားကဒါကကိုယ်နဲ့ပြေခဲ့တဲ့ဥပဒေကိုမချိုးဖောက်နဲ့နော်ကိုယ်နဲ့ပြေခဲ့တဲ့သူနိုင်ငံသားဘယ်နေရာကိုရောက်ရောက်သူရအောင်ကဲတင်တာပဲအမေရိကလိုယင်မော့ယင်ကော့နိုင်တာပေါ့အခုတော့တွေ့ကြည့်စမ်းပါဦးအဲ့မှာဓမ္မမျက်နှာငြင်ရတဲ့အဖြစ်တွေရောက်ပါလူဟာလူတို့အသက်မရှင်ရတော့ဘူးအမေရိကတို့ကနေပြေခဲ့တဲ့ပျော်ပါတို့ဒီမှာရနေကြတဲ့သူတို့လည်းဒါတောင်းဆိုတိုက်ပွဲဝင်လာကြတဲ့အခါမှာစနစ်ကောင်းတွေကိုသူတို့ရလူရဲ့အခွင့်အရေးတွေပြေဝလာနော်လူတွေရမယ်ရပိုင်ခွင့်တွေနော်ဥပဒေစိုးမိုးမှုတွေဥပဒေရဲ့ထက်မှာဘယ်သူမှတတ်ထိုင်လို့မရတာတွေအကုန်လုံးရအခုတို့အတွက်ကြည်တဲ့စစ်ဘုတ်ရုပ်ကြီးတဲ့ဥပဒေထက်မှာတတ်ထိုင်နေတတ်ကျင်နေတတ်တယ်ဖြတ်ကျင်နေဖြတ်တယ်ကိုယ်ကျင်နေကိုယ်တယ်တရားဇာတ်ပဏ္ဏမြာသူတို့ကိုယ်ပြီသူတို့ကဘီလီယံနာတွေဖြစ်တယ်သူတို့ကိုတော်လာမယ်ဟေ့ဆိုရင်တိပိဋကသာရတဲ့ဖြင့်စစ်ဗနနဲ့နင်းနေနော်ရဲရဲဆက်ဆက်တတ်တယ်အကုန်လုံးသာတတ်တာဘုမဟိုနိုင်ငံကြီးကသူတို့ခွင့်ရေးပြေဝသွားလို့သူတို့မွေးတဲ့ခွေးလေးတွေနော်မမွေးတော့လဲတိရစ္ဆာန်လေးတွေ right တွေတောင်းဆိုပေးကြတော့ယနေ့ဒါသူတို့က right တွေနဲ့ကာကွယ်ပေးတာလိမ့်ဆန်ညင်မနှိမ့်ဆက်လို့မရဘူးရိုက်လို့မရဘူးဥပဒေပဲလာလောက်တာနဲ့ခုနပြောကလေးကာကွယ်ပေးမယ်သူတို့ဥပဒေရှိနေပြီးပြီဟေ့ဆိုတော့အများကြီးအဆင်ပြေသွားတယ်အဆင်မြင့်သွားကိုယ်ဒီမှာတော့လူလို့ဒါပြောနေရပါ right နေမှာကာကွယ်ပေးထားတာရှိတော့ခုနပြောတဲ့ဆရာနာရှင်အောက်မှာတိရစ္ဆာန်တွေအောက်တန်းကြတဲ့ဘဝတွေနေနေရငယ်ငယ်ရတဲ့တိရစ္ဆာန်တကောင်လောက်တော့ဘုံရင်မရှိဘူးဘာကူမိမိတော့နှစ်ခုကလက်တင်စဉ်းစားမှာငါတို့နိုင်ငံသားတွေကလူလို့အသက်ရှင်ရမယ်ဒီစနစ်ကောင်းအောက်မှာစနစ်ဆိုးအောက်မှာတော့ဘလို့နီးနေမှာအသက်မရှင်နိုင်ဘူးလူလိုအသက်မရှင်နိုင်ဘူး။ဘုံဘုံပြောတာတအားမှန်တယ်နော်။ကဲ secret ထုတ်ခံတဲ့လူတွေခင်ဗျားတို့မရှက်ကြဘူးလား။ခင်ဗျားတို့ကခွေးလောက်တောင်တန်ဖို့မရှိဘူးတကယ်ပြောတာ။ Gator Center Now Video ပြီးခိုင်ဖြုတ်ထုတ်ပြန်ချက်စာကိုဘိုးမချုံမြုံမိကဘလူးသုံးသက်ပြီးမှပြီးခိုင်ဖြုတ်ပါတီတွေကိုဘလူးဆုံးမလိုက်တာလေတစ်ချက်လောက်။ဒါစစ်ကြည့်ရအောင်။ CIA Page NGP PDF တွေရဲ့အဲဂျပန်နဲ့နိုင်ငံဖွဲ့တွေရဲ့ဒီလိုလုံရတယ်ပေါ့။ပညာရေးကိုပေါ့နောက်ရှက်ဟန်တာတက်ဖြတ်လုံခြံပေါက်ခွဲတိုက်ခိုက်မှုတွေရဲ့ဒီလုံရတွေနဲ့ပတ်သက်ရင်သူတို့နိုင်ငံရေးပါတီအနေနဲ့ပြင်းထန်စွာဆန့်ကျင်ရှုတ်ချကန့်ကွက်ကြောင်းဖွင့်ပြန်ကြေညာပါတယ်ဆိုပြီးတော့ဒါပြည်ခိုင်ပြုတ်ပါတီဦးဆောင်တဲ့ပါတီ25ခုကနေပြီးတော့ရှင်းပြတော့ဒါကြေညာချက်မေလဂျွန်လ5ရက်ကထုတ်ပြန်လိုက်တယ်ဆိုတော့ပြန်တွေးကြည့်မယ်ဆိုရင်ဗျာဒီပါတီ25ခုကတော့ပွင့်လင်းပြောရရင်တော့လာမယ့်ရွေးကောက်ပွဲပေါ်လာရင်ဒါပြည်ခိုင်ပြုတ်အစိုးရဖြစ်မယ်ပြည်ခိုင်ပြု
ကလွတ်တော်အမှတ်တွေအများဆုံးဖြစ်မယ်အဲ့25ခုရဲ့လူတွေကလည်းတချို့ဝင်ကြီးတွေဝင်လေးပေါက်စားလေးတွေလွတ်တော်အမှတ်တွေဖြစ်လာမယ်အပြီးရင်အဲတပ်ဘက်ကဆင်းလာမယ်သူတွေတပ်ဘက်ကနားလာမယ်လူတွေနဲ့ဒီဘက်ကပြည်ခိုင်သူကတက်သွားမယ်လူတွေနဲ့အရက်ဘက်ကတခြားလာမယ်ပါတီတွေကိုပေါင်းပြီးလာမယ်2025အလောက်မှာဒါအစိုးရဖွဲ့ကြမယ်လူတွေရှင်းရှင်းပြောရရင်ဗျပြည်ခိုင်သူကနောက်လာမယ်9နှစ်ကပြည်ခိုင်သူလက်ထက်ရောက်မှာအဓိကကပြည်ခိုင်သူလက်ထက်ရောက်မယ်ဒါပြည်ခိုင်သူဆိုတာပြည်ခိုင်သူကနောက်မှာလဲဆရာကြီးတွေရှိတယ် master mind ခဏလဲမရောက်ဘူးဘယ်တော့မှရောက်မှာမဟုတ်ဘူးခွေးသားယုံချာဟုတ်ပြီလားပြောဘူးခင်ဗျာယုံတာပေါ့ never ဆိုတာရှိတယ်ဆိုတော့ပြည်ခိုင်ပြိုးလက်ထဲပဲရောက်အဲ့တော့ပြည်ခိုင်ပြိုးနဲ့ကပ်ပေါင်းတော့ပါတီ24ခုနဲ့ပြည်ခိုင်ပြိုးနဲ့25ခုဟာဒါကျင်းရဲထုတ်တယ်ရှင်းပါတော့ဟိုကျင်းရဲထုတ်ဖို့လိုအပ်လာပြီလို့သူယုံကြည်လို့ထုတ်တာပေါ့ဆိုတော့မထုတ်ခဲ့တာတဲ့ဆိုင်ထုတ်နေတာကောင်းပါကျင်းရဲထုတ်ရမယ်အဲ့ statement တွေအဲ့ကျင်းရဲ statement တွေကိုဘာလို့ရမလဲဆိုတော့တန်ယုံတွေကိုအင်္ဂလိပ်လိုရေးရမယ်မြန်မာလိုရေးရမယ်ပြီးလို့ရှိရင်အဲနိုင်ငံတကာတိုင်ဝမ်တွေပို့ရမယ်ကုလသမဂ္ဂကိုအီးမေးပို့ရမယ်ပို့ပြီးအဲ့ဟာဒီပါတီရဲ့အဲ့ပါတီဝင်အင်အားတွေပြတ်သားမှာပြီးရင်တပ်ဖြတ်ခံရတဲ့ data ချက်လက်တွေပို့ရမယ်။နောက်ဆုံးပို့ရမယ်။အားနဲ့နောက်ဆုံးပို့နေမှာခင်ဗျားပြန်ဒီပြည်ခိုင်ပြုတ်မှာခရူတီးနေကြီးပဲရှိရ heavy ရှိ Security ကဘာထောက်ထားလို့ရှိလို့လဲဟမ်ခွေသား။ဘယ်သူမှလက်ခံမှာမဟုတ်ဘူး။စစ်ခွေအာဏာရှင်အောက်မှာရှိနေတဲ့ပါတီတွေဘေးနိုင်ငံကမှလက်မခံဘူး။အကြံဖက်တွေကြီးပဲ။ညလေ။နဲ့လာမှုပြည်ခိုင်ပြုတ်ကခရူတီးနေကြီးပဲမီဒီယာလည်းရှိရ။ပေါ်အဲ့ဒါတွေပေါ်တော့ပေါင်းပြီးတော့ဘာလို့ရလဲဆိုတော့ဒီ master plan တခုဆွဲရတယ်။ဆွဲပြီးတော့စဉ်းကြပို့ရတယ်။ပြခံပြောမလို့လူရမွေမအောင်နိုင်ငံရှာလောက်ပြီးရှာလောက်ပြီးကိုယ့်ကိုတွေးမနေနဲ့ပြခံပြောမလို့စစ်တပ်ကမွေးထတာမလို့လူရမွေမအောင်တွေးမနေတယ်ဘာလို့မဆန်မွေးဘူးမွေးဘူးတော့အဲစစ်တပ်ကပဲမွေးလာမွေးလာဘယ်နေရာမွေးလာလဲအေးမွေးတာစစ်တပ်မွေးတာပါတီရဲ့မှပါတီရတရားဝင်ပါတီရဲ့အဲ့တော့ကိုယ့်ကိုယ်ကိုအားကောင်းတယ်အားကြီးတယ်အားငယ်တယ်အားလက်တယ်တွေးမနေပဲနဲ့နိုင်ငံသားမှပို့ရအဲ့တော့ကြကြရနေစာအုပ်ကြီးရရှင်းပြောရတယ်စနစ်တကျကြီးရတယ်ဂျက်နယ်လည်းကြီးရတယ်လူတယောက်အသက်ခံရအသက်ခံတဲ့လူရဲ့နာမည်လိပ်စာနေရာလိပ်စာအတီတကျဖြစ်တယ်နေပဲနေပဲကလူကတတ်သွားတတ်သွားတဲ့လူကဘယ်အချင်းကဘလို့ဘာတင်းခဲ့တယ်သူ့ evidence ကပါတယ်ပါခင်ဗျားတို့မှာ evidence မရှိဘူးချက်ချက်နာ data ရတဲ့ data မှာကိုဆွတ်စုပြီးတော့ကုန်ဖို့อ่ะခဏလေခင်ဗျားတို့မှာ evidence မရှိဘူးနော်မရှိဘူးခင်ဗျားတို့မှာအထောက်အထားပါမရှိဘူးပြောင်းလင်းပြန်ဆောက်လောက်လို့မရဘူးဒီကဘာကြီးကိုဟုတ်ပြီလားခွေးသားပို့ရမှာ data ပို့အဲ့လိုပို့နေမှာအားနေပါအဲ့ဒါကိုလုပ်ပါလားအနေဆုံးအဲ့ဒါကြီးနံပါတ်1အဲ့ဒါလုပ်ပြီးရင်နိုင်ငံတော်တိုင်ဝမ်တိုင်ဝမ်တိုင်ဝမ်တွေကိုတောက်လျှောက်ဆိုလို့လှုံ့ဆော်ပြောဆိုနေရတာတာမန်တိုင်ဝမ်တွေပြောတောက်လျှောက်ပြောနေရပါဘူးပြောနိုင်မဲ့လူရှိလားဟဲ့တော့ကျွန်တော်စစ်ခွဲတိုင်ဝမ်မှာအဲ့လိုမျိုးတကဘာလုံးကိုပြောနိုင်မဲ့လူတွေရှိလားမရှိပါဘူးခွဲသားရဲ့ဘယ်ကတိုင်ဝမ်ပြောတေးုတ်တိုင်ဝမ်ပြောအိန္ဒိယတိုင်ဝမ်ပြောဂျပန်တိုင်ဝမ်ပြောစသဖြင့်ပေါ့ဗျာဘယ်လိုပြောမလဲဘယ်လိုပြောမလဲတောက်လျှောက်ပြောနေတာမင်းတို့တွေဒီလိုလုပ်နေရင်မင်းတို့တွေဒီလိုလုပ်နေရင်ပေါ်ပေါ်တွေဒီလိုထားကြလာမှာအေးမင်းတို့အဲ့လိုထောက်ကလိုက်အေးငါတို့တွေအစိုးရပြဖြစ်လာတဲ့အခါမင်းတို့တွေနဲ့ငါတို့တွေဆက်ဆံရေးပြတ်တောက်သွားလိမ့်မယ်နိုင်ငံရေးမှာရန်သူတွေဖြစ်လို့မရအောင်မင်းတို့တွေငါတို့တွေရန်သူဖြစ်လို့မသိဘူးဆောင်းဟောလန်ဟောလန်ဆောင်းအောင်ဆောင်းအောင်ဒီစစ်အာဏာရှင်တွေကိုတခြားနိုင်ငံတွေကမဆက်ဆံချင်ဘူးမဆက်သွေးချင်ဘူးသူတို့တွေကဘာမှခရုံစိုက်ဘူးတိလာခွေသားဟာတာပဲကွာပြောလိုက်ရင်တော့နော်ပြောပြောပြောပြန်လည်းပြောရမှာပဲတန်တန်တောက်တော့ပြောတွန်းနေမှာပြောနေတာသူတို့ဒီဘက်ဟိုဘက်အုပ်စုကဟိုဘက်အုပ်စုကတတ်တတ်ကိုတမင်တကာကိုဒီဘက်အုပ်စုတီးတံကိုဖယ်ထုတ်ပြီးတော့တခါတော့နိုင်ငံရေးကနေသိအောင်မသိသေးအောင်တတ်နေတဲ့ကိစ္စမှာကိုကလည်းမင်းတို့ငါမသေးဘူးရေကူးတာတကွာဆိုပြရအောင်ဘယ်လိုပြမလဲဆိုတော့အုံတော်ကြီးရဲ့တော့အုံတော်ကိုအုံတော်ကအများကြီးလုပ်လို့ခြေပဲရှိတယ်ဒီမှာခင်ဗျားတို့ဒီအများကြီးပေါင်းလို့25ခုကနေခု50ပြောင်းလို့ဘာဖြစ်လဲတပ်ပေါင်းတပ်ဆွဲပြီးတော့ကန်ရှင်းရှင်းလေးကမ်ပိန်းတွေအများကြီးလုပ်ချောက်ဘတ်ဂျက်တွေပေါ်တာပဲပြန်ခိုင်းတော့ဘယ်လိုလုပ်လဲဘယ်လိုဆက်ချမ်းသာလာပြန်ခိုင်းတော့လှုပ်ခူတာခူတာလားပြန်ရတယ်ပြန်ယူကပဲကော်မရှင်လဲတခါမှခင်ဗျားပါပါလေးခစားပြောတာပေါ့ပြေးတာပေါ့ဘာဖြစ်လဲဟာနိုင်ငံရေးလှုပ်ရှားမှုလို့လေငါတို့နိုင်ငံတော်ပုံကောင်းကိုနိုင်ငံရေးလှုပ်ရှားမှုရေးလို့တာလှုပ်ရှားမှုဆိုတဲ့နေရာမှာလေမဲဆွဲနေတာမဟုတ်ဘူးအများပြည်သူထိခိုက်နေတာတွေကိစ္စတွေမှတမယောင်ငါတို့ဒီ speak out လုပ်တာထွက်မယ်ငါတို့ပြောမယ်ဟာဆွေးနွေးပွဲလုပ်မယ် workshop လုပ်မယ်အလုပ်ဆွေးနွေးပွဲအကြီးကြီးလုပ်မယ်လူတွေအများကြီးကိုဖိတ်မယ်ပြီးရင်တော့ထံပြောမယ်ဘိုးခွဲခွဲစမ်းကွာတီးပစီဘာဖြစ်လဲငါတို့ဘာကြောင့်လုပ်လဲဘာကြောင့်ငါတို့ကငါတို့နိုင်ငံချစ်လို့ငါတို့လုပ်တာဟဲ့ငါတို့နိုင်ငံတော်ငါတို့ပြောတာမင်းတို့နိုင်ငံကပြီးပြဆိုင်စသဖြင့်ပေါ့တတ်တည်ပြီတီးလက်တည်ပြီပေါ့ဘာလဲငွေပါတီထောင်းတော့တီးဖို့တေးလက်တေးတေးခံလိုက်စမ်းပါခင်ဗျားတို့ရှိရအသေးခံပေးသွားတာလည်းများနောက်ဒီကောလောခင်ဗျားတို့လက်ခံယူကြည့်လာလိမ့်မယ်ရှိရခင်ဗျားတေးပြီးလိုက်ဘာမှမဖြစ်ဘူးဘုတ်ခွက်ခံခံလိုက်ဒါနိုင်ငံရေးလုပ်နေတာမဟုတ်ဘူးအဲ့လိုပြောနေခင်ဗျားတဏ္ဍာပတ်နဲ့အင်းကြီးချင်းဘင်္ဂလားဒေ့ရှ်ကရှိတ်ဟာစီနာဘုတ်ခွက်တိုက်ခဲ့တာ16ချိန်မကောက်ဘူးအဲ့လိုကနေတဖြည်းဖြည်းသူ့ကိုယ်သူတွန်းပြောင်းသွားတာလက်လာဘက်ပြောင်းသွားတာခင်ဗျား16ချိန်ကောက်ဘူးပြေးရစီဆိုတော့ပြောချင်တာဘုတ်ခွက်တိုက်ခိုက်မှာအတက်ပြတ်ခံမှာလှုပ်ချံခံမှာကြောက်ပြီးနိုင်ငံရေးနိုင်ငံရေးလုတာကိုတွတ်ဆုတ်လို့ဆုံးလုပ်မယ်ဆိုတော့မလုပ်နဲ့တော့နိုင်ငံရေးလုတာပါတီမတော်နဲ့ကျွန်တော်ရှင်းရှင်းလေးဇက်ကစားရှင်းရှင်းလေးပြောတာဇက်ကစားဇက်ကစားရင်တရားတယ်နော်အဲ့ဒါဆိုတော့ခင်ဗျားတို့တရားပေါ်မှာပေးပေးတယ်ညလုံးပေါ့အားပေးနေတယ်ဟဲ့နိုင်ငံရေးပါတီထောင်းမယ်ဆိုတော့အသက်ခံရနိုင်တယ်တေးပစီပေါ့ပါတီထောင်းတော့တာပြီးခင်ဗျားတို့အာနာယူနေယူမှာအာနာလိုချင်တယ်မလားအာနာလိုချင်အသေးလက်ခံရစွန်သားရခင်ဗျားအသင့်ကူးပြီးခတ်ပြီးတမတော်ကနေကူးကူးခတ်ထားတာအောင်မှာကောက်ပြီးဇုံးနဲ့ပေါ်စားဖို့တော့မတွေးပါနဲ့လေကေတေးဘတူခေါဆောင်လို့မလဲကွာသူတို့ကုန်တေးခိုင်းဘတူခေါဆောင်လို့မလဲကွာခင်ဗျားရရဆက်တယ်ဗျာ
စစ်ခွေးဘူးကြည့်ဘူးမှုတွေတည်နေကြတာပဲဘသူမှခရုမစိုက်ဘူးပြုံနေကြတာတီဝလာခွေးသားရဲ့အရှစ်လက်ပါလေးရှိပါအောင်ကွာစကားပြောတာလဲပြောင်းလင်းပြောင်းစားတွေကြည့်ပဲနော်ပြောင်းဖူးစားခံရတော့မနှုတ်ဆိုရင်တော့စံမစားရတော့ဘူးနော်နှုတ်ဆိုရင်ပေးနေငပိနေပြောင်းဖူးစားရတော့မယ်ခင်ဗျာနားရလားချင်းပြည်နေမှာပြောင်းဖူးများကြည့်တွေ့တယ်လာပုမယ်နားအေးလို့ဟမ်ဟုတ်ပြီဟုတ်โอเคပါတကယ်ချင်းတော့ဒီနေ့တော့ဒီလောက်ပါမယ်နော်ကြည့်မြတ်ချစ်တင်ပါတယ်ကျမကြီးခုစိတ်ချပါ I love you God bless you minute pen တတင်းအတီလေးနဲ့လာတက်မှာဖြစ်ပါတယ်အခုချိန်ထိကျွန်တော်ကိုအားပေးနေတဲ့တုံ့ပြန်ခြင်းတွေအားလုံးကြည့်မြတ်ချစ်တင်ပါတယ် Thank you for your time